ဒီလိုနဲ့အူဟာလက်ထက်ထင်များပြီးနောက်တနည်းအကြမ်းအဂုလိုဖြစ်ရဖြစ်လာခဲ့တာဖြစ်ပြီးအဲ့ဒီအမျိုးသမီးကိုခင်မွန်းတဲ့အမျိုးသားကကောင်းဖြတ်တက်လိုက်တဲ့ဆိုတဲ့ဖြစ်ရဟာအီရန်နိုင်ငံမှာဟိုလီတကျော်ဖြစ်ခဲ့ပါပြီအသက် 22 ရက်ဖြစ်လာခဲ့တာဖြစ်ပြီးဒေလီမေးသတင်းဌာနရဲ့ဖော်ပြချက်အရအမျိုးသမီးဖြစ်သူနဲ့ခင်မွန်းဖြစ်သူတို့ဟာမောင်နှမတဝမ်းခွဲတော်ဆက်တယ်လို့သိရပါတယ်။အစောပိုင်းလက်ထက်ထင်းများမှုမှာလည်းပြဿနာ၄တွေရှိခဲ့ပြီးအမျိုးသမီးဖြစ်သူဟာအတင်းအကျပ်လက်ထက်ထင်းများခဲ့ရတာဖြစ်တယ်လို့ဒေလီမေးသတင်းဌာနကဖော်ပြခဲ့ပါတယ်။ ကောင်းဖြတ်တက်ပြစ်သူအမျိုးသားကသူ့ရဲ့အမျိုးသမီးဟာနှစ်ရက်လောက်တခြားအမျိုးသားနဲ့အတူရှိနေခဲ့လို့ဖောက်ပြန်မှုတွေဟာအဆုံးသတ်တင်ပြီလို့ယူဆခဲ့ပြီးအခုလိုတက်ပြစ်လိုက်တာဖြစ်တယ်လို့ရဲစခန်းမှာထွက်ဆိုခဲ့ပါတယ်။ အီရန်နိုင်ငံဟာအော်နာဂေးလင်းလို့ခေါ်တဲ့ဆွေမျိုးကုံစယ်တပ်ဖြတ်အပြစ်ပွဲမှုတွေမှာနမဲဆိုးနဲ့ကြောကြပြီးရှေးရိုးဆွဲဓလေ့တွေကိုတချို့ပြည်သူတွေကိုယ်တိုင်ကလက်ခံကျင့်သုံးနေပြီးဒီတပ်ဖြတ်ခြင်းတွေဟာပျောက်ကွယ်သွားဖို့ခက်ခဲနေပါသေးတယ်။